page number 62. The last paragraph. Kesapa, this was case. Hello, so what a case? Case a case. Now, the Ayoma Mudinale case. Now, see on Tedaka Yoga or that case. His case is very serious. To yoga protere. His case is very serious. Ero toro sure case ye apie apie di ire kembi avoide shao nai bare. If global clock, combination, combination clock, connection clock, ever global. If they are address, address ka pobiara bo. They are address probably, probably they be where, W L L where, kaunga pobiame. In the early stages, achini machonge ma. Early stages ra, prama so do ma ascend lo biara, achini masonge ma bo. အခြေအနေမဆိုးခင်မှာသူတို့ကိုတေချာဖော်ပြမယ်ဆိုရင်အဲ့တော့ဒေယဘလို့ညွှန်လာတယ် to an hour avoidance, A-B-O-I-D-N-C-E. Avoidance. Ejilega avoidable. A-V-O-I-D-A-B-L-E. Avoidable, Sanjibaga. Unavoidable. Sean Roy Mayado. Unavoidable. Hello, address ka. Bea la resoro to address ka. A D R E S S. Address ka. Call the. How I how do I address you? Meu jeno belo kwa mle. How do I address you? So you can address me nya. Jeno nya lo kholu ya bare. You can address me nya. เสียเดลีมาจ้องแต่ตรงอ่ะญาจ่ายไม่ပြောရင်ญาที่ปี่တယ်จ่ายပြီးတယ်လို့ပြောမှမလို့ကြောက်จ่ายပြီးအောင်ဆုံနေတယ်အဲ့တော့จွန့်ဖြစ်သွားတဲ့កောင်းနဲ့จင့်ဖြစ်သွားတဲ့កောင်းနဲ့จ่ายမလို့ငါပြောမြောင်เอ๊ะญาပဲမှာပါပါ You can address me ญามิสเตอร์ญาရတယ်အဲ့ဒါ A-D-R-E-S-S, address, passion, ED, papa, ED, present, papa, address, Z. Now, address, man. Lays out address. Address. Send this letter to this address. This out the lays out bullet. Send this letter to this address.
အဲ့တော့ properly ဘယ်လာတော့ဆို proper proper လာ proper ဒီမှာ good jewelry good အဲ့တော့ properly ကြတော့ well ကောင်းစွာအဲ့တော့ယုံနေမှာစာတဆောင်ဝင်လာတယ်ယုံတယုံစာတဆောင်ဝင်တယ်အဲ့စာဘယ်ကိုအရင်စဝင်ရလဲဆိုတော့ dispatch လို့ခေါ်တဲ့စာဝင်စာတွဲဌာနကိုစဝင်ရအပြန်နေပြီးတော့စာတဆောင်လာတယ် dispatch ဆိုတာ DSB DSH dispatch အဲ့ dispatch ကိုစဝင်တယ် dispatch စရေးကဒီစာကိုဖတ်တယ်ဖတ်ပြီးတော့မှ तू ကလေး register လုပ်ရတယ်စာရဲ့နံပါတ်ဆိုင်ရဲ့လိပ်စာဘယ်ဘယ်ဒီစာကဘယ်ကနေလာတယ်ဘယ်နေဘယ်ရဲ့ဘာအကြောင်းညာအဲ့ဒါကိုမှတ်ပုံတင်ရတယ်အဲ့ဒါကိုမှတ်ပုံတင်စေးလို့ခေါ်တယ်သူခေါ်တော့ dispatch ပဲခေါ်တယ် DSP DSH အဲ့တော့အဲ့ dispatch ကိုဝင်တော့ dispatch ကနေတော့ဒီ case ရုံးမှာဝန်ထမ်း၄၅၆ယောက်ရှိတယ်အဲ့တော့ဒီ case ကဘလူးနဲ့ဆိုင်တာလဲဘလူးနဲ့ဆိုင်တယ်ဆိုတော့သူကအဲ့လိုရှိလို့တာယူသွားအဲ့စရေးရှိလို့ပြောတာစရေးသူ့ရှိအဝင်တော့ကထပ်ပြီးတော့မှတ်ပုံတင်ရတယ်။ဘယ်နေဘယ်ကဘယ်ကနေပြီးတော့ဒီစာဝင်တယ်။အဲ့တော့ तू ဘာလုပ်တယ်။အဲ့တော့စကဆက်ရေး။ရေးပြီးတော့ तू ကနေပြီးတော့ဘလူးရှိတင်ရမယ်ဆိုရုံးရှိတင်ရတယ်။စရေးကနေပြီးတော့ရုံးရှိတင်။ရုံးကနေပြီးတော့ထပ်ကြည့်တော့ဖတ်ပြီးတော့မှ तू ဘလူးရှိတင်လက်ဆိုဒီကိုနေရှိတင်မယ်အရာရှိတင်မယ်။အဲ့တော့ဒီအရာရှိနဲ့ဖြတ်လို့ကိစ္စပြတ်တယ် तू အမိန့်ပေးလို့ရတယ်ဒါဒီလိုလုပ်ပါပြီးွားရင်ရတယ်။ဒါပေမဲ့ तू ကမလုံနိုင်ဘူး။ तू လည်းသူ့ရဲ့ authority နဲ့ကြော်တယ်ဆိုသူ့ထက်အကြီးတဲ့အရာရှိကြီးတင်ရမယ်။အကျိုးရတဲ့ဘော။အဲလိုဆင်ငယ်ဆင်ငယ်သွားတဲ့လမ်းကြောင်းကိုအဲ့တော့ so this letter go through the proper channel လို့ခေါ်တယ်။ proper channel C H A N N E L channel This letter go through the proper channel အဲ့လိုမဟုတ်ဘဲနဲ့လူစာတဆောင်ကလူကလူတယောက်ကယူလာတယ်အဲ့ယုံကအရာရှိနဲ့သူနဲ့တိတယ်အဲ့တော့ဒီစာကိုအဲ့အရာရှိရှိတန်းယူရတယ်အဲ့တငယ်ချင်းကဒါမှမဟုတ်လဲဆရာရဲ့ဒါလေးကျွန်တော်လုပ်ပေးပါအဲ့တော့အရာရှိကဖတ်တယ်စာကိုဖတ်ပြီးတော့ဒီစာနဲ့ဆိုင်တဲ့ဇယုတ်ခေါ်တယ်လားအဲ့တော့ဒီစာလေးရေးပြီးတော့အဲ့လက်နဲ့ဆက်နဲ့ရပြီးငေါ့ပြီးငှက်ရှိယူလာခဲ့ပြီးငါလက်မှတ်ထိုးတယ်လက်မှတ်ထိုးပြီးတော့ဒစိတုံးထုတယ်ပြီးသွားအဲ့ဒါကြတော့အဲ့လိုလို့ကတော့ဒါဟုတ်ခုနဆရာပြောသလိုလာတာမဟုတ်အဲ့ဒါအတော့ပါခေါ်လို့ဆိုတော့ improper channel ဒါရုံးရတဲ့ဘောတော်ပါလေနားလည်အောင် improper channel အဲ့ဒါ do it properly ဆိုရင်တေချာလို့ do it properly ကဲဟုတ်ပြီ properly in the early အဲ့တော့ early က positive သူ့ရဲ့ comparator က early ya Yeah, L I E R, Aliya, Aliyes. Late, later, latest. Do you have something like that? Late, later, latest. Ali, Aliya, Aliyes. All right, minutes also. Ali Moni.တနင်္လာနေ့၊နှစ်နာရီ၊သုံးနာရီ၊အာလီမော်နီ၊လိတ်မော်နီ
late morning ကျတော့7:00 9:00 ဒါ late morning ဖြစ်ပါတယ် early morning late morning early Ali do bet Ali do right. So go eat up. You can just Ali do bet Ali do right. Healthy, wealthy, and wise. So can be Ali. Ali do bet Ali do right. Do right. Healthy. H-E-L-T-U. Stage one. Healthy, wealthy. W-A-D-H-Y. Healthy at Jamara. Wealthy at Chanda. Those are the 90 pieces of healthy, wealthy, and wise. Nyambi nyajimare. W-A-S-E wise. Ali do bet, Ali do right. Healthy, wealthy, and wise. အဲ့တော့အာလီကိုအက်ဒဝတ်ပြောင်းတော့လဲအာလီပဲယုဆုစီအာလီမင်းစောပြောဖို့ကောင်းတယ်အဲ့မှာကျတော့အာလီကအက်ဒဝတ်လို့တုံးတယ်ယုဆုစီအာလီစောပြောဖို့ကောင်းတော့ငါတော့ state ကဒီမှာအဆင့် SDGS state မှာကင်ဆာအဆင့်တဲ့အဆင့်နဲ့ကင်ဆာမှာ so state 1 state 2ဒီလိုကင်ဆာအဆင့်မှာအဲ့လိုသုံးတယ်အဲ့ဒါအဆင့် stageနောက်အစိတ်ကဇက်ခုဇက်ဆင်လဲ stage ဇက်ဆင်လဲ stageနောက်တိုင်းသားတွေက live is stage ဘဝဒီဇက်ခုံနဲ့တူတယ် live is stage အဲ့ဒါ Shakespeare ပြောတဲ့စကား life live live is stage ဘဝဆိုတာဇက်ခုံပဲကြုံရနေရနေကဘဝဇက်ခုံ community နိုင်ငံတွေက live is struggle ဘဝဆိုတာတိုက်ပွဲ live is struggle struggleဘွားဆိုတာတိုက်ပွဲပဲအဲ့တော့ဒီမှာတော့အဆင့်နဲ့သုံးတာနော်စပါ putting your head အဲ့တော့မင်းကို putting your head in the sinkမင်းခေါင်းကိုတဲတဲ့မြုပ်လျက်ရှင်းတော့မကြည့်တာပေါ့ကွာခေါင်းကိုတဲတဲ့မြုပ်လျက်ဆိုတော့ရှင်းဘာဖြစ်လဲနောက်ဘာဖြစ်လဲမကြည့်ဘူးအော်ဟုတ်ပြင်းတဲ့မျောလင်းလျက် by ignoring risks risks တွေကို risks တွေကို little you shoot shoot in အပြင် they will not happen neglect
အဲ့ဒါ they will not re happen ဆိုတော့အဲ့ဒါဖြစ်မှာမဟုတ်ပါဘူးစိုးစိုးရွားရွားဖြစ်မှာမဟုတ်ပါဘူးနော်အဲ့တော့မင်းလည်းဘာလုပ်လဲဆိုတော့ neglect လုပ်တယ်အဲ့တော့ putting your hand in the sin neglects နော်အဲ့တော့အဲ့လိုလုပ်တယ် hoping thatအဲ့ဒါ neglect လို့ဒီမှာ neglect ဆိုတော့လစ်လူရှူတယ် neglect one fundamental rule အခြေခံကြတော့ one fundamental rule အခြေခံကြတဲ့ဥပဒေတအရိအလီရူကဥပဒေတAra neglect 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 the bad present tense to person ya ed neglected past participle neglected present participle ing neglecting to a noun negligent အတံတွက်ကနည်းနည်းပြောင်းသွားတယ် neglect neglect negligence အဲ့တော့ agent နဲ့လည်းဆိုစီးဖြုတ်ဒီပေါ့ neglect negligent gnd အဲ့ကြတော့ negligence ကြတော့သူကနမောနမဲ့နိုင်ခြင်း negligence ဒီနဲ့ဆိုရင်နမောနမဲ့နိုင်တော့GND negligent road accident take place often take place because of negligent driver road accident often take place ရင်တိုက်မှုတွေခဏခဏဖြစ်တယ် because of negligent driver အမကြောင့် GND negligent driver နမောနမဲ့ driver တွေကြောင့်လမ်းမှာရင်တိုက်မှုတွေဖြစ်တယ်အဲ့တော့ rule อ่ะဒီမှာဥပဒေတ rule now rule อ่ะမြင်းဆွဲပြီဟိုလေ rule အဲ့တော့မြင်းပေးတော့ ruler လို့ခေါ်တယ်အရိယလီယာ ruler မြင်းသားတော့ ruleအုပ်ချုပ်တာလေရူအာရီယလီရူအဲ့တော့ရူကနောင်းတဲ့ရူသူ့ဘက်ကလည်းရူအုပ်ချုပ်ပြီဆိုရင်ဘက်ပေါ့အာရီယလီရူသူ့ဘက်စတင်ကဒီပပါရက်စပက်ဒီပရက်ဇန့်ပါရက်စပက်အိုင်ဂျီရူလင်ရူလင်ပါတီဆိုရင်အာနာယပါတီအဲအာနာယလို့ပြောခြင်းရူလင်လို့ပြောတယ်ရူလင်ပါတီအနာယပါတီရူလင်းပါတီအဲ့တော့ fundamental ဆိုတာအဓိပ္ပာယ်ပြီးတော့ basic ပေါ့အခြေခံကြတော့ elementary ပေါ့ E L E N T R TR1 LE ELE
elementary အမြန်တရားတော့ elementary အခြေခံကြတော့ဥပဒေတာအဲ့တော့ရူရဲ့နောက်မှာ corner အဆက်မဆက်အဲ့တော့ဘာပြောရလဲဆိုတော့ risk စွန့်စားမှုများဒီ can be eliminated can never be eliminated ဘယ်တော့မှနှိပ်ကွပ်လို့မရဘူးတဲ့ဖြတ်ဖြတ်သိမ်းပြလို့ဖြတ်ဆီးပြလို့မရဘူးတဲ့ eliminate ဆိုတာဖြတ်ဆီးပြတာ destroy နဲ့သွားတူတယ်ကွာနော်သိမိလား eliminate တို့ eradicate တို့ destroy တို့ဆက်ပြောခဲ့ပြီ eliminateeliminate ကိုတိပေးတာ destroy dsdr လို့ဟာ eliminate eliminate သူ့ရဲ့ past tense d ပပ participle d present participle ing eliminating သူ့ရဲ့ noun elimination eliminating elimination nation eliminating eliminationeliminate လို့ပဲပေါင်းပေးမယ်နောက်တစ်ခုက destroy dsdry နောက်တစ်ခုက eradicate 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 cade eradicate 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 eliminate eradicate wipe off wmb wipe out အဲ့ဖြတ်စည်းပြတ်တယ်လို့လေးပဲထွက်တယ်အဲ့တော့ risks risks can never be eliminated ဖြည့်ဆည်းလို့မရဘူး completely ဆိုတာလုံးဝဖြည့်ဆည်းလို့မရဘူးအပြည့်ပြည့်စုံဆိုတော့လုံးဝပေါ့ကွာဖြည့်ဆည်းလို့မရဘူစပါ how often have you ignored အဲ့တော့ risk ကိုမင်းဘယ်နှကြိမ်လစ်လူရှုနိုင်ပါလဲဘယ်နှကြိမ်လစ်လူရှုမှာလဲ how often အကြိမ်ပြဖို့ဘယ်နှကြိမ် have you ignored risk နော်လစ်လူရှုပြီးပြီလဲဘယ်နှကြိမ်လောက်စုံစမ်းမှုတွေကိုလစ်လူရှုပြီးပြီလဲအဲ့တော့ advance of frequency အကျင့်ပြဘုတ်ကိုမေးမယ်ဆိုရင် how often နဲ့မေး how often do you go to pagoda မင်းဖះဘယ်နှခါသွားလဲဖះဘယ်နှချိန်သွားလဲဟော how often do you keep fast ဥပုဘယ်နှခါစောင့်လဲ how often do you keep fastFASD fast said that we do it all we do it all the time overtaking the slow driver nearly colliding with content coming traffic not backing up your computer only to lose work due to malfunction using a power to whip out safety glasses getting something in your eye အဲ့တော့လူတွေကမစင်မကျင်လောက်တော့ပြောတာrisk လောက်တာငါမဖြစ်တန်ကောင်းပါဘူးအဲ့လိုမဖြစ်တန်ကောင်းပါဘူးလို့ ਨੇ လုပ်ရင်းနဲ့ပဲဖြစ်ကုန်ကြတာလေအဲ့တော့ဘယ်လိုဖြစ်လဲဆိုတော့ဒီမှာ we do it
all the time တစ်ချိန်လုံးကျွန်တော်တို့အဲ့ဒါလုပ်တာအဲ့ risk တွေလုပ်တယ် we do it all the time တစ်ချိန်လုံး overtaking ကြော်တက်တယ်ဟုတ် is slow driver ကိုရှိမှတာမောင်းတဲ့လူကနှင်းနှင်းလေးမောင်းတယ်အဲ့ဒါဆိုရင်ကိုကကြော်တက်တယ်ကြော်တက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့ nearly collision မြန်တချင်းဆိုင်တိုက်မိတော့မလို့ဟိုဘက်ကရလာတဲ့ယင်ရောကားနဲ့ collision ဆိုတာမြန်တချင်းဆိုင်တိုက်မိလာ collision collision နောက်ကဝက်လိုက်COLLID collid passenger ed tet passenger ed tet present passenger any collid with one coming traffic ဆိုတာ coming ကားပါပဲကိုယ်နဲ့မျက်နှာချင်းဆိုင်လာတယ်ဟိုဘက်ယင်ကြောကအဲ့ဒါမလို့ coming traffic လို့ခေါ်တာအဲ့တော့ traffic ကိုအဓိပ္ပာယ်တာ current of the vehicle ယင်စီးကြောင်းလို့ပြောထားတယ်လေ current of the vehicle current vehicle current vehicle current of the vehicle မြန်တချင်းဆိုင်ကားနဲ့တက်မိမတက်လုတ်တယ် not backing up your computer အဲ့တော့ computer ကိုဒါမင်းတို့တော်သေးတာဘောပါဆရာလဲအခုမှဒီအရွယ်ရမှဟို online class လေးပါလေးသင်လို့ computer ပဲပိတ်တက်ဖွင့်တက်တာဟုတ်တယ်အကြီးအကျယ်လည်းမလောက်တတ်ပါဘူးအဲ့တော့ကွန်ပျူတာလုပ်မယ်ဆိုမင်းခွင့်ထားတဲ့လက်ရှိလုပ်နေတဲ့အလုပ်ကိုသူကဘက်ပြန်သွားရမယ်လေနောက်ကိုပြန်သွားနောက်ကိုပြန်သွားကွန်ပျူတာမှာရှိတာတွေတစ်ခုပြီးတစ်ခုဖြစ်ရမယ်ဖြစ်ပြီးတော့မှကွန်ပျူတာကို shut down လုပ်ရမယ်အဲ့လိုမဟုတ်ဘူးတန်း shut down လုပ်တယ်ငါကွန်ပျူတာမပြတ်တော့ပါဘူးလို့ပြောပြီးတော့အဲ့ backing up your computer ဆိုတာ backup ဆိုတာနောက်ကိုပြန်သွားတာသဘောလားခင်နော်အဲ့ဒါဟိုကွန်ပျူတာမှာထင်းနေတဲ့ဟာတွေကိုအရင်ဆုံးဖြစ်ရမယ်လေဖြစ်ပြီးတော့အားလုံးကုန်မှာဟိုဘက shut down ဆိုတော့အကွက်လေးကို4000လေးဟောက်နှိပ်မယ်4000လေးပေါ်လာမှာပါဝါပေါ်လာမယ်ပါဝါနှိပ်မယ်အဲ့တော့မှပါဝါပိတ်မယ်တော့ပါဝါပိတ်မှဟိုဘက်မှာ shut down ပိတ်မယ်တော့ကလို့သွားမယ်နိအဲ့လိုမသွားဘူးမသွားဘဲနဲ့ using a power sorry not backing up your computer only to lose work အဲ့တော့ခါတဲ့လုံနေတဲ့လုပ်ငန်းခါတဲ့ jump လိုက်တာဆိုတော့ due to malfunction အဲ့တော့malfunction ဆိုတာအဲ့ဒါ mistake ဖြစ်ကုန်တာအမှားတွေမားဆိုတာအမှား function ဆိုတာ work ကွန်ပျူတာအဲ့ဒါလုပ်မှာမှားကုန်အောင်တလွဲလောက်တာတွေကိုမားလို့သုံးတယ် mal မား practice practice မား practice လောက်တာတလွဲမား practiceအဲ့တော့မာကတို့ဒုမာစကားနဲ့ဆိုရင်တော့အနဲ့သွားတူတယ်လို့ပေါ့။ negative ကိုပြောတော့အသုံးလိုက်တာ။မင်္ဂလာအမင်္ဂလာအဲ့တော့မျိုးပေါ့။အဲ့တော့အဲ့လိုဖြစ်သွားရောကွန်ပျူတာကိုအဆင့်ပြန်ပြီးတော့မှ backward မသွားဘဲနဲ့တန်းပိတ်ချလိုက်တယ်။အဲ့တော့အလုပ်တွေကအဲ့မှာကိုရှုပ်ကုန် loose ဖြစ်ကုန်။အဲ့တော့ပထမတစ်ချိန်တစ်ချိန်ကွန်ပျူတာကသူ့အနေနဲ့သူပြန်ပြီးတော့ကောင်းရင်ကောင်းမယ်။နောက်တစ်ချိန်မရဘူး။အဲ့လိုမလုပ်နိုင်ဘူးအဲ့တော့ using a power to without safety glass အဲ့တော့ to ဆိုတာကရိယာတစားပလာတယ်ဥမာမင်းတို့ဂေဆော်တဲ့ပစ္စည်းဂေဆော်တာတွေ့ဘူးလားမသိဂေအဲ့တော့ဂေဆော်တဲ့ခါကျတော့မီးဘွားတွေထွက်တယ်အဲ့တော့ခုနဒီ glass safety glass မသောက် safety glass လို့ခေါ်တယ် and ခုန Android game လုပ်တဲ့မြန်မှန်မတက်ပဲလုပ်တဲ့အဲ့မှာတေးတေးလေးအမှုံလေးဝင်သွားတယ်နှစေးကိုရောက်သွားအဲ့ဒါပဲလေအဲ့လိုဖြစ်တယ် without safety glass glasses and getting something in your eye အဲ့တော့မျက်လုံးနဲ့ဟုတ်အမှုံတစ်ခုဝင်သွားတာပေါ့တဲ့ something သဘောလားခင်နော်အဲ့လိုမစင်မခြင်းလေးလူတွေလောက်တတ်တယ်ငါမဖြစ်ပါဘူးကွာအဲ့ဒါ risk တွေလောက်တာလေအဲ့ risk ကိုသူဘာလောက်တာဆို ignore လောက်တယ်လိလိရှူတာအဲ့တော့မလောက်ပါနဲ့တဲ့သူကအ
ကဒီဘက်ကကောစီယာတက်စုပြောတဲ့စကားလေးဖတ်ပါအောင် of course အဲ့တော့ကျုပ်ကတကယ်တော့ကြောက်ပါတယ်ဗျာတဲ့ I guess စကားရဆိုတာကျုပ်ကကြောက်ပါတယ်လက်ဝတ်ထိုးတဲ့ဓမ္မနဲ့ဖြစ်နေတော့နော်ကျုပ်ကကြောက်ပါတယ်ဗျာ especially when you think that is a fight အဲ့တော့ဒုစားဘာလုပ်နေတာလဲတက်ကဖိုက်နေချတာလေတရားနဲ့တရားဖိုက်နေချ one punch လက်သီးတစ်ချက်က can change your whole life ဘဝတစ်ခုလုံးပြောင်းသွားနိုင်တယ်လက်သီးတစ်ချက်ကအဲ့ဒါ punch ဆိုတာလက်သီးနဲ့ထိုးတာလက်သီးချက် punch နောင်လည်း punch ပဲဘာလည်း punch ပဲ punch punch လက်သီးတစ်ချက်ဒီ can change your whole life forever ဘဝတစ်ခုလုံးပြောင်းသွားနိုင်တယ်champion ဘောကနေပြချက်ချင်း0ဖြစ်သွားမယ်အဲ့ဒါဘာလောက်တာလဲဆိုတော့အဲ့လိုမဖြစ်ဘူးမဖြစ်တော့ပါဘူးဆိုပြီးတော့ risk လုပ်လိုက်တာThinking this help me be ready at all time. I don't be shit ma ba myo. Tu myo da bo ba chang le. Shit ma help ba ne lo man lai da kle le no. A lo da sin the the sin da me. This set a thauk ko ya si le. Be ready a the phi bo all the at all time. La ti ta che ga nga bo wa pyaung twa nai le ma phi bu. Ko shi o ta che ma win lo myao. La ti ta che ma ko shi a win ma khan nai lo. A thi ma khan nai le bo no.အဲ့လိုပြောတာအဲ့တော့ thinking this help me be ready at all times အဲ့တော့တစ်ချိန်လုံးကိုကအမြဲတမ်းပါဖြစ်နေမယ် ready ဖြစ်နေအသိဖြစ်နေဟုတ်ထိုးချက်တွေလာတယ်ကိုကကာနိုင်ရမယ်ရှောင်နိုင်ရမယ်နောက်ကိုစရာတက်စုတယ်သူပြောတဲ့စကားအဲ့တော့ဒီเจ้ามาเจ้าเจ้าตัวเจ้าตา2รอบ3รอบแล้วเสี่ยวลาပြောพูดเลยอภิชัวร์ได้อมีสังเกตซิล่ะอุทุมันตัดเจ้ามาตะคู่ผิดตัวได้สังเกตแอคซิเดนท์ผิดตัวได้ก้องถี่ตัวได้โกมาဝင်วาได้ไอ้เนี่ยนี่เปลี่ยนก้องมะล่ะတော့อกูเสี่ยตะเบ็ดเดียวตัวอูเจ้าหนอมไม่ได้တော့อูเยื้อตัวသူ့အဖေကစကိုင်းအောင်လာတယ်စကိုင်းမှာကိစ္စရှိလို့လာရင်လည်းအကြီးကြီးလို့ဆိုပြီးညာကြီးတကောင်ဆိုင်ကယ်ကိုစီးပြီးတော့ရေဦးကိုပြန်တယ်ရေဦးပြန်တဲ့ခါကျတော့အုတ်ထုတ်ဆောင်မထားဘူးအစီးတွေမြတ်တာအခုရက်ဒီပက်လက်ဆန်နှစ်ရှိတဲ့အိမ်လုံးဝိုင်းအလို့ရှုပ်ဆန်နှစ်ကျော်ပြီအဲ့တော့အဖေရှာတဲ့ရင်တော့အဖေကအိမ်မှာဘရက်အန်နာငွေရှာတဲ့လူအဲ့တော့ဂျန်တဲ့အလို့တဲ့အိမ်လုံးကမပလို့တက်လို့တက်နေတဲ့စီးပွားရေးတွေလိုက်လို့ရတာအဲ့အချွတ်လွဲလွဲအချော်ချော်နေနေပေါ့ကွာအဲ့ဒါလို့တော့ဖြစ်တယ်နောက်ဟိုပြည်တစ်ဖက်ကဗရောင်းကတပည့်မလေးအဲ့တော့အမေဆိုင်ကယ်စီးတယ်လဲသွားတယ်ခေါင်းထိသွားတယ်အဲ့ဒါရန်ဟိုတော့မနေမနေမနိုင်တော့ရောင်ရွတ်ရှိတဲ့အိမ်ရပစ္စည်းတွေအကုန်ပေါင်းနှံရောင်းချပြန်ကောင်းမလားအဲ့ဒါဘာလို့တာလဲ risk ဆိုင်ကယ်စီးရမှောက်ဘူးတယ်ဒါမဲ့ဆရာအပြည့်ဆုံးအိမ်အပြည့်ဆုံးအကုန်ဝှက်ထားတယ်ဝင်လောက်က65လောက်ကဆိုင်ကယ်စီးပြီးတော့အိမ်အထွက်လာတယ်အဲ့တော့ဆရာစမ်းကြောင်းမှနေတယ်ဟိုမားမြိုင်ကျောင်းသားကြတော့ထတ်တက်ကျောင်းသားအဲ့အိမ်စမ်းကြောင်းနဲ့ထတ်နဲ့ထတ်နဲ့စမ်းကြောင်းနဲ့ကဂုံးတက်ကလေးအဲ့မှာအဲ့ရနေတော့ဆရာဖြည်းဖြည်းချင်းဒါတော့အမြန်ကြီးမဟုတ်ဘူး10ကီလို30လောက်ပဲမောင်းလာတာမောင်းဆိုတော့အဲ့နေရာတွေကဟိုအရှုပ်နည်းနည်းလေးဖြစ်နေတယ်ဆိုတော့မောင်းလာတာဖြည်းဖြည်းလေးမောင်းလာတယ်အဲ့ချိန်မှာခွေးနှကောင်ကိုက်တယ်ကိုက်ပြီးတော့ခွေးနှကောင်ရှုံးတော့ပြေးချလာတာပြစ်ချပြီးဆက်ရဆိုင်ကဝင်တိုက်လိုက်တာဝင်တိုက်လိုက်တော့ဆရာဂျွန်ပြစ်သွားတယ်အဲ့တော့ဂျမ်းမဲ့ဆရာအိမ်အပွားကြီးဝတ်ထားတယ်အိမ်ထူထူကြီးကိုဝတ်ထားတယ်အထုပ်အပြစ်ဆောင်းထားတယ်အဲ့တော့6လောက်ပဲနည်းနည်းပဲ့သွားတယ်အဲ့တော့ဆိုင်ကဒီချင်းနှင်းတုံကောက်သွားတယ်ကြံတာတော့ဘာမှမဖြစ်ဘူးအဲ့ဆိုင်ကအကုန်လက်ထားတော့ဘာမှမဖြစ်ဘူးနည်းဂျွန်ထိုးပြစ်ကြတာဒါမဲ့ဟိုငယ်တော့ကလည်းဒါလေ့ကျင့်လေးရှိတော့တော်သေးတာပေါ့ဂျွန်ထိုးတာအလိုက်တင်လေးဆိုတော့ဘာမှမဖြစ်ဘူး
ရားတို့တိုင်းတဲ့အခါမှာဂျွန်းထိုးတာလုတ်တာလေဂျွန်းထိုးတာလဲဝါတဲ့အခါမှာဘယ်လိုလုပ်နိုင်မလဲဂျွန်းနဲ့ပြစ်လိုက်ရတယ်အဲအဲ့ဒါတွေကအကျင့်ပါနေတော့တော်သေးတယ်အဲ့တော့လဲတဲ့ခါတိုင်းလဲတဲ့ခါတိုင်းမှာတတိနဲ့ဘာကိုကျင့်ရမလဲဆိုတော့မေးစီနဲ့ရင်ဘတ်ကိုထိအောင်မဟာတဲ့လေ့ကျင့်ခန်းကမေးစီနဲ့ရင်ဘတ်ကိုထိအောင်ထားအဲ့ဒါဆိုရင်ခေါင်းထိဖို့တော်တော်တက်တာပါတယ်မေးစီနဲ့ရင်ဘတ်နဲ့ခေါင်းအဲ့လိုထိထားကျူလိုလိုပဲကစားတဲ့အခါမှာကင်ပေါက်လိုက်တဲ့အခါမှာမေးစီနဲ့ညီမနဲ့ခေါင်းမထိုင်ဇက်ကျိုးတယ်သေးတယ်တခါလေကျူလိုကစားတဲ့အခါမှာသူဆွဲပြီးတော့ကင်ပေါက်လိုက်တာခေါင်းနဲ့တက်တက်ကြတယ်အဲ့တော့ဇက်ကနှုတ်ထားတော့ခွေပြီးတော့ကြာပါအဲ့တော့ဘုဒ္ဓရာကလေးရှိတယ်နော်အဲ့တော့ဆရာကငယ်ရုံးကတော်သေးတယ်အဲ့ဒီဂျွန်းပြက်တာကိုကျွန်တော်အချိန်ပေါင်းများစွာလေ့ကျင့်ထားတယ်ဂျွန်းပြက်တာအဲ့မှာအချိန်ပေါင်းတော့ခွေပြက်တဲ့စပိန်ဆိုင်ကဝုန်းနေဆိုလဲကြသွားတာเสียเอาโจ้งเป็ดไล่อ่ะโจ้งเป็ดไล่แต่คาจะต่อดีเลยโหเล็ดนี่บาริบ้ามาน่าล่ะไม่ใช่เดี๋ยวไอ้เนี่ยแหละอถุยี้วะท่าอ่ะใส่แกซี้ดิไม่ผิดพูดโถ่นน่ะเว้ยดิแต่ไม่บลุบลอบลุบลุไม่ผิดล่ะไม่ผิดพูดโถ่นน่ะอะแล้วใส่แกเวชอร์ตะคาได้ตันบุ๊กมาปุ๊บแล้วเสีย6รอบกูซี้ได้ไปแท้แล้วแท็กซี่เนี่ยจ้องล่ะซาเต็นน่ะหมี่บาริเสียไอ้เหยมเนี่ยซออีถั่วแต่ดิဘာမှနောက်ချင်ဖြစ်ဘာမှမဖြစ်ကိုယ်ဒီလက်တွေနာတာလည်းမဖြစ်ဆိုင်ကယ်အစီးနဲ့မသက်တာဘူးခင်ဗျာဆိုင်ကယ်ဆိုတဲ့သူကနှစ်ဘေးပေါ်မှာယက်နေတာဇီးစီလေးတက်နေတာတော့ဂျွန်းပြစ်သွားတာအန်ဒရယ်အများများလားဆိုင်ကယ်စီးအဲ့တော့ဆိုင်ကယ်စီးတဲ့လူတော်တော်များများဒီမှာဆိုင်ကယ်စီးတဲ့လူတွေမျိုးရှိတယ်မလားဆိုင်ကယ်သင်တန်းတက်ဖူးလားတက်ဖူးပါဘူးအေးအဲ့ဒါလေတို့မြန်မာလူမျိုးကအဲ့ဒါဆိုင်ကယ်ကစနစ်တကျအများကြီးတင်ရတယ်အဲ့တော့ဆိုင်ကယ်ကိုပရမောင်းဆုံးဆိုင်ကယ်တင်တာဘာလို့စရလဲဆိုတော့ဆိုင်ကယ်ကိုလှဲထားတဲ့ဆိုင်ကယ်ကိုထောင်တော့စရတယ်တင်တာလှဲထားတဲ့ဆိုင်ကယ်အဲ့တော့ပြန်ထောင်ဘယ်လိုလုပ်ထောင်မလဲဘယ်ဟိုဘယ်ခြေတော့ဘယ်နေမှာထားဘယ်လိုကန်ပြီးတော့တင်မလဲလှဲထားတဲ့ဆိုင်ကယ်အဲ့လိုထောင်တတ်ပြီဆိုတော့မှတကဆိုင်ကယ်ကိုတွန်းရတယ်ဘောလုံးကပတ်ရပြီးတော့ဆိုင်ကယ်ကိုအဲ့ဒါဆိုင်ကယ်ပီတီလို့ခေါ်တယ်ဆိုင်ကယ်ကိုတွန်းနေရတယ်ကိုယ်ဆိုင်ကယ်ကိုနိုင်အောင်လို့တွန်းရတယ်ဆိုင်ကယ်ပေါ်တက်ခွင့်မရှိသေးဘူးအဲ့ဒါလနဲ့ချီကျင်းရဆိုင်ကယ်ပေါ်တက်ခွင့်မရှိသေးဘူးပြီးတော့မှအဲ့မှာဆိုင်ကယ်မှာဒါကစ်တန်ဒါကဘရိတ်ဒါကလီဘာအဲ့ဒါတွေအဆင့်နဲ့တင်ရအဲ့လိုမတင်ဘူးခလေးဆိုင်ပေါ်တော့တဲ့ဆက်နှုတ်မှကစ်ကိုနင်းလိုက်ဒီကလီဘာတင်လိုက်ဝိုးပြီးမှကွန်ပလီတ်တယောက်တယောက်မှလေးတန်းပြီးအသက်ထွက်သွားတယောက်တန်းမှပြည်စည်းကြီးရဲ့အုံနိုင်ရန်ကိုချတာမောင်တဲတဲ့တော့အုံးပြေသွားတခါတည်းအသက်ထွက်သွားခေါင်းနဲ့ဆော်ထဲရတယ်ဝင်းနေလည်းမဆောင်တာဟုတ်အဲ့ဥထုလည်းမဆောင်တာမလွတ်ဖြည်းဖြည်းလေးလို့ထင်တာဆန်ကေဒီလီဘာကိုင်းတာကိုစဘလို့ကိုင်းရမလဲဒီဥစ္စာကိုလီဘာမကိုင်းရင်လက်ကိုအကျင့်ရနေရသေးတယ်ဖြည်းဖြည်းလေးလှုပ်တော့ကို့အလိုလိုက်အောင်လှုပ်တော့သူတို့တန်းကိုင်းတော့ဟာဘူးဝင်းဆန်ကေရထောင်တက်သွားပြီတော့မြုပ်ကန်ရောအဲ့တော့ဆိုင်ကယ်စီးတော်ဆရာကလပ်ပင်မှာတင်းလာတယ်ကလပ်ပင်မှာဆရာတို့တန်ရုံမှာဆိုင်ကယ်စီးတယ်အဲ့တော့တန်ရုံဝင်ရလည်းအကျယ်ကြီးပဲပတ်ပြီးတော့ဆိုင်ကယ်ကိုအချိန်မောများစွာဆရာကျင့်ရတယ်ဒါပေမဲ့ဟိုဆိုင်ကယ်ကကိုမယူပါဘူးကလပ်ပင်ကအန်ဒရယ်အများလုံးလို့ဆိုင်ကယ်စီးရတာလေဒါပေမဲ့တောင်းတော့လှုပ်ထားတယ်လေအရေးအကြောင်းဆိုဆိုင်ကယ်တော့စီးတာပေါ့ကွာအဲ့ဒါလှုပ်ထားအများကြီးပဲစဉ်းစားစရာကြီးအများကြီးပဲကားလေးဒီလိုပဲအဲ့တော့ဆရာဆိုင်ကစီးမှကားပေါ်တက်တော့ရင်ကြောနားလေတော့တော်သေးတယ်ကားမောင်းတဲ့ခါလွယ်သွားတယ်ရင်ကြောနားလေတော့အဲ့ဒါဆိုင်ကိုစီးတက်သွားတယ်မမမီရောက်တော့ဆိုင်ကတည်းကစီးဝယ်တယ်ဝယ်ပြီးတော့မြုပ်ပတ်ပြီးတော့စီးတာရင်ကြောတွေသိအောင်ဘယ်နေရမှာဘယ်နေရဘယ်နေကြအကွေဘယ်နေကြအချိုးအဲ့ဒါပတ်ဆောင်တော့မှအဲ့တော့45ကျပ်45ကျပ်တန်းခက်အခုဆိုရင်တော့ကမ္ဘာတက်တောင်းတာတက်တောင်းတာလို့ပေါ့ကွာအဲ45ကျပ်တန်းပတ်ဆောင်တော့ဒီမှာထပ်လိုက်ထည့်ထားတယ်။ဟိုကရေရွှီဆိုတာရော့ဆက်မောင်းရေရွှီအရော့ဆက်မောင်းအဲ့လိုလက်မမောင်းတာတမျိုးလို့ပတ်လို့မောင်းဆရာမသိတဲ့ရင်ကြောမရှိတော့အဲတာမွေးခဏကြောင်မြောင်းအကုန်လျှော့ပတ်မောင်းမောင်းနေတာအဲ့လိုလုပ်ရတယ်ကျင့်ရတယ်ဆန်ကဲအဲ့တော့မင်းတို့လည်းဆန်ကဲစိမဲ့ဆို body boss မလုံးနဲ့အုတ်ထုတ်ဆောင်မဖြစ်တန်ဘူးမလုံးနဲ့တပေါ့အဲ့ဖြစ်နိုင်အဲ့ထူထူဝဲဒီလက်တွေချီမပေါအောင်တော့ဖက်နိုင်ရှုဖက်နိုင်စီတာကောင်းတာတခုပြန်ခုနဆရာ6တော့ပဲ့သွားတာဆရာညက်ဖက်နိုင်တယ်တကယ်ရှုဖက်နိုင်တယ်
မင်းတို့အမေရိကန်ရုပ်ရှင်ကားတွေမှာတွေ့ဘူးလားမသိဘူးအုပ်စုလိုက်ဆိုင်ကယ်ဆေးကြတာအကုန်လုံးအပြည့်စုံဖက်နှက်တွေကျွန်တော်တွေလက်တွေဒရောင်နေနေရာတွေမှာဒူးနေရာတွေမှာအကုန်ပတ်ထားတယ်တို့မောင်းတာဆိုင်ကယ်ကီလို100 200မောင်းတာတို့ဆိုင်ကယ်ကမင်းတို့ဖို့ချက်ဖို့ချက်မောင်းတာနောက်ဒီဆိုင်ကယ်အရှိမဟိုကော်ကော်ခွက်ကြီးတွေ့တာဆိုင်ကယ်တွေအဲ့ဒါဘာလို့တက်တာသိလားမသိဘူးအေးအဲ့ဒါဆရာအညာဘက်မှာဟောပြောပွဲသွားတော့အညာသားတွေတော်တော်များများအဲ့ရှေ့ကခွက်ကိုဖြုတ်စီအဲ့ဒါဆီကနေခင်နေလို့လားအဲ့ဒါမလုပ်ပါဘူးဆိုင်ကယ်ဒီဆိုင်ကယ်ကိုထွင်တဲ့အင်ဂျင်နီယာကဥနောက်ကောင်းကောင်းနဲ့လုပ်တာဒါဥမာမော်တော်ကားဆိုလို့ရှိရင်အင်ဂျင်မောင်းတယ်အင်ဂျင်ပူတယ်ပူလို့ရှိရင်အင်ဂျင်အေးအောင်မလုပ်လို့မလဲကားမှာမနေရဆရာပြောပြီးရေတိုင်ကြီးရှိတယ်ရေကနေပြီးတော့ကားအင်ဂျင်ထဲမှာသွားနေတယ်ဒါပြီးတော့ပန်ကားနဲ့ကားကိုအင်ဂျင်ကိုမှုတ်ထားတယ်အဲ့လိုလုပ်ထားတော့အင်ဂျင်မောင်း10နာရီမောင်းမောင်း15နာရီမောင်းမောင်းကားရတယ်ပြဿနာမဟုတ်ဘူးဆိုင်ကယ်မှာအင်ဂျင်အေးအောင်ပန်းကမပါဘူးရေရေတိုင်ကြီးလည်းမပါဘူးဆိုင်ကယ်အဲ့တော့ဘာလုပ်ထားဆိုတော့အဲ့ဒီကော်ွက်ကြီးကိုအဲ့လိုခွက်ပြီးတော့ဒီမြောင်းကြီးလို့လှုပ်ထားပြီးတော့လေလေးကဝင်တော့ဆွပြီးတော့အင်ဂျင်ရှီကိုသွားတယ်လေရအဲ့ခွက်ကြီးကသဘောပေါက်လားမသိဘူးနော်အဲ့မှာဒူးကလို့လည်းမလို့ခေါ်လားမသိဘူးဒူးကလို့ခေါ်တယ်အဲ့ဒူးကဘာလုပ်ထားလဲအလကားမဟုတ်ဘူးဒီဇိုင်းကိုထွင်ထားတာကအဲ့လိုမြောင်းလှုပ်ထားတာဟိုကလေကိုဆွလိုက်တယ်ဆွပြီးတော့မှလေကိုမှုတ်ပြီးတော့အဲ့ဒီအင်ဂျင်နီယာကိုလေကိုမောင်းသွင်းတာတွင်းတော့အင်ဂျင်အေးရပါတယ်အဲ့တော့ခုနအင်ဂျင်က5နှစ်ခံတယ်6နှစ်ခံတယ်အဲ့တော့အဲ့ခွက်ကြီးကိုဖြုတ်စီတော့အင်ဂျင်ကတနည်းနဲ့ပြတ်သွားနားမလဲဘာကြောင့်မှန်းလဲမသိဘူးဘာစားလဲမဖတ်ဘူးတဘောရတာကနော်အမင်းတို့နင်းတိသွားရင်အခုဆရာပြောတာတိသွားရင်သူများလည်းပြန်ပြောပြဆိုင်ကယ်စီးတာဘလို့သင်ရလဲဆိုလှဲထားတဲ့ဆိုင်ကယ်ပြန်ထောင်းလှဲထားဆိုင်ကယ်ပြန်ထောင်းအဲ့တော့ကျင့်နေရတယ်ပြန်ထောင်းပြီးဆိုင်ကယ်ကိုတွန်းပြီးတော့မှလီဘာနောက်ဒီဘက်ကကျဆက်နိုးတဲ့အတန်းဘယ်လိုလုပ်မလဲအခုကတော့မင်းတို့ခေတ်ကတော့စတာတန်ဘော်ဒါရင်နဲ့ဆိုတော့နည်းနည်းတက်တာသေးတာပေါ့ကွာဒါပေမဲ့ဘာပြောပြောဒီမှာအကျင့်ပါနေလို့လို့ရတယ်လက်ကိုကျင့်ရနေရတယ်အဲ့ဒါအတန်းဟုတ်မင်းတို့ကနေကာကြည့်လို့လားမသိဘူးဂျက်ကီချန်ရဲ့ဂျက်ကီချန်ပြိုင်ပွဲကပြိုင်ကမ်းမောင်းတဲ့ရုပ်ရှင်ကမကြည့်ဘူးလားမသိဘူးဂီယာထိုးတာကိုဂီယာထိုးတာကိုကားပေါ်မှာမဟုတ်ဘူးအောက်မှာဂီယာထိုးတာကိုကျင့်ရတာဂီယာထိုးတာဟာနံပါတ်1နံပါတ်2နံပါတ်3ဘယ်လိုထိုးအောင်ကြာဘာဆိုကားမှာမန်ပေါင်းနေမှာအချိန်အကျိုးနဲ့မှာဒီဟာအပြောင်းလဲလောက်ရတယ်အဲ့ဒါကိုကျင့်တာခေရောအလွတ်ကျင့်နေရတယ်ခေရောဘယ်လောက်အရေးကြီးလဲဆိုရင်မန်လေးမှာဦးစင်တပါကားတက်မောင်းလာကားနောက်ကိုအုံးနေဆိုဆိုင်ထဲဝင်သွားပြီးသွားတင်ကန်းကြော်သွားဘက်ကြီးကထိုးတာသူမသိလားဘက်ကြီးကထိုးပြီးမောင်းတာနောက်ကားရှိမသွားပဲနောက်ပြန်သွားဘာလို့အဲ့ဒါဘာလို့ဖြစ်တာလဲစနစ်တကျမသိမဲနဲ့ဖြစ်တာကားပေါ်မတက်ခင်နေရဒီကားမှာဒါဘာပစ္စည်း6လောက်ကိုဘယ်လိုနင်းလဲဒီဒါညာဘက်ဆိုရင်လေပါဘယ်ဘက်ဆိုရင်ဘရိတ်ဒါအခုအော်တိုတွေကအချစ်ခက်ကဟာတွေက6လောက်2ခေါက်2ချောင်းသလုံးအလုပ်လုပ်ရတယ်ဆရာကကမန်နူရယ်ကားတွေလည်းမအောင်ဘူးအခုကတော့အော်တိုဂီယာတွေအော်တိုဂီယာဆိုတော့ညာတစ်ချောင်းနဲ့လည်းလုပ်လို့ရတယ်မန်နူရယ်ကြတော့မရဘူးဒီဘက်ကလတ်ကိုနင်းရသေးတယ်သူက3ခုရှိတယ်အပြားဟိုမန်နူရယ်ကားတွေကအော်တိုဂီယာမဟုတ်တဲ့ကားတွေကဘရိတ်ဒီဘက်ကလီဗာရှိမယ်ဘရိတ်ရှိမယ်ပြီးတော့ဒီဘက်ကကလတ်ချ်ဆိုရစာရှိသေးတယ်ဒီမှာဂီယာထိုးမယ်ဆိုဒီကလတ်ချ်ကိုနင်းရသေးတယ်ကလတ်ချ်ကိုနင်းပြီးတော့မှပြောင်းရတယ်ဒါရှစ်ခက်ကကားတွေကအဲ့ဒါအကုန်လုံးမလုပ်လို့စနစ်တကျလုပ်အဲ့ဒါတော့ကြုံတုံးလေးပြောရမယ်ဆရာတိုင်းတင်တော့ကတိုင်းစတင်တော့ကစနစ်တကျမဟုတ်ဘူးတငယ်ချင်းတယောက်ရှိရတဲ့နဲ့တငယ်ချင်းကလည်းဘလူးကဘလူးရှိရတဲ့နဲ့ဆိုသူ့အကိုရှိရတဲ့နဲ့သူ့ကလည်းဆရာမဟုတ်ဘူးအဲ့ဒါသူသွားလဲကစားကိုဆရာလေမင်းအကန့်ခံတာကောင်းကောင်းတော့မျိုးမကန်လက်ထဲမှာတန်းအဲ့မှာဆရာသဘောပေါက်ပါပြီငါစနစ်တကျလုပ်တာမဟုတ်ဘူးအဲ့တော့မှနောက်တကယ်ဆရာနဲ့သွားတွေ့တဲ့ခါကျတော့မှဘယ်ရစတဲ့လဲဆိုတော့6ရက်တာစတယ်လက်သီးဆုပ်တာစတယ်တိုင်းွက်တွေဘာမှမနေသေးဘူးလက်တွေခြေတွေပန်းအောင်တန်းရတယ်အများကြီးလုပ်ရတယ်အဲ့ဒါစနစ်တွေဘလောက်ကြာလဲဆိုတော့ဘာလို့လို့စနစ်ကြဖို့အခုမင်းတို့ဒီမှာစပြီးတော့ language ကိုဝင်နေဘာစတဲ့လဲရှာဥစတဲ့ဗဇက်ကိုဘလို့စစ်နေပြီးအောင်လို့ဆိုမလဲတဘောပေါ်လာပြီနော်အဲ့လိုသွားတယ်တောင်းလို့ဆရာကျောင်းကကလေးအခုလာလာပြီးတော့မှကျောင်းကြီးလာလာခေါ်နေဆရာမလေးလာခေါ်ဆရာလေးဒီကျောင်းမှာသွားနေတယ်သိတယ်သူနားလဲတယ်ဘလို့ training ပေးလိုက်တယ်ဆရာအဲ့တော့ဘာပြန်မြင်ရမလို့ဆိုအဲ့လိုပဲအဲ့တော့တရားလဲဒီတိုင်းပဲ
ซึ่งมาถ่ายเนี่ยสาวเนี่ยพาไปดูเตียงตัวมาถ่ายเนี่ยอยู่เราเยอะกว่าไหมมาเล่าเนี่ยอันเดียร์ยามีอะไรสิ่งเดียวสิ่งเดียวชอบทัวร์ว่าไปดูบาลูอันเดียร์ทั้งเป้ามีสิ่งเดียวไปดูจังหวะสรุปอะไรที่มาริสพี่ด่าบ้านเราริสเลยน่าเลยล่ะคือนะอะไรมาเล่าเนี่ยเด็กบอกว่าพี่น้องมาเมื่อเด็กกันเลยสบายริสกันเอาบีไม่ใช่หนูอยากสบายเรียบรู้เลยไอ้บางคนเดี๋ยวสงสารมือเดียวมีบัวเนี่ยเช็ดเลือดว่าไหมไลฟ์ด้วยล่ะคือนะแต่ที่ผมบอกกูว่ากูว่าที่เอาเนี่ยลบลบอีกตรงนี้อะไรเปลี่ยนเปล่าไอ้ไม่ลบเนี่ยอะไรอันเดียร์ชีดไอ้ไม่ลบสบายเย่แล้วสาจรเทมาเย่กับอะไร beauty แบบทุกตัวสาจรเทมาสาจรน้องมาเย่กับยอดวันทีเลย he hasn't come back yet กูเรียนไม่ยอมเต็มหูแล้วเย่กับที่ส่งมาส่วนแบบน้องส่งมาส่วนทีตัวเราดีเลยเชื่อมาทางตัว the way fear provision เนี่ย mentally prepare อะเรา the way เนี่ย fear provision เนี่ยจะมาบำเหน็จอะเรา fear provision เนี่ยรีคุณอาสิ่งอาพิ้งพิ้งเส้นท่าตัว for this risk อะรีส่วนใดก็มีอะไรพิ้งเส้นท่าตัว way นิลันดีสิ่งปมบอดีอะเราสิ่งอันแบบแบบสับจักร the way ก็เรื่องไอ้ดาวิสินดีอันคอนเวนชันเนี่ยตั้มยูจะมาหกหูเลยคอนเวนชันเนี่ยก็ตั้มยูจะพิจารณาคอนเวนชันเนี่ยก็ตั้มยูจะพิจารสิบเว้ยมา convention เนี่ยวอร์สุดละทำยุ่งยากสิบเว้ยทำยุ่งยากสิบเว้ยสุดละนิวเคลียร์วอร์มบุนิวเคลียร์เล่นเนี่ยพี่เด็กสิบเว้ยมบุยูยูสิบเว้ยมียาวเนี่ยพี่เด็กปงเจเลยอ่ะเรา convention เนี่ยวอร์ลูกตรงนี้ไอ้ convention เนี่ยวอร์มบุยแบบพี่ทำเลยสุดนิวเคลียร์วอร์พี่ทำนิวเคลียร์อันนิวซีเอลีย์นิวเคลียร์นิวเคลียร์วอร์พี่ทำนิวเคลียร์สิบเว้ยအဲ့တော့ commissioner war ဆိုတာတမယိုးကြစစ်ပွဲလက်နဲ့ခုနလူတွေအများကြီးတေးစီလောက်တဲ့လက်နဲ့နဲ့ပြစ်တာမဟုတ်ဘူးအဲ့ဒါကိုတမယိုးကြစစ်ပွဲဒါမှမဟုတ်ခုဥပဒေခုနကုလသမဂ္ဂမှာဥပဒေတွေအများကြီးတတ်မှတ်တာစစ်ပွဲတွေဖြစ်လာရင်ဘယ်လိုစစ်ပွဲမျိုးဘယ်လိုလက်နဲ့ပဲသုံးမှာဘယ်လိုစစ်ပွဲမျိုးဘယ်လိုလက်နဲ့ပဲသုံးမှာလုပ်ထားတယ်မသုံးဘူးညာခုစစ်ပွဲခုတော့တိုက်ချင်လို့တိုက်မှာပေါ့လုပ်လေအဲတစ်ချိန်ကျတော့မင်းအဲ့ဒါပြန်ပြီးတော့ဥပဒေနဲ့မင်းရင်ဆိုင်ရမင်းဘယ်တော့ဘယ်စစ်ပွဲမှာဗာလက်နဲ့ကိုမြင်သုံးခဲ့တယ်အဲ့တော့အကုန်လုံးကမှတ်တမ်းတင်ပြီးသားအဲ့မှာဟိုမှာရွယ်မှာတရားစွဲမဲ့အဖွဲ့ရှိပြီးသားဥပဒေအဖွဲ့အဲ့ဒါမှတ်တမ်းတင်ပြီးသားမင်းလုပ်တဲ့အားတွေအခုချိန်မှာမင်းကိုမဖမ်းသေးဘူးနောက်တစ်ချိန်ကျတော့လာဘာလို့မင်းတက်တလို့အဲ့နေရာမှာမင်းမရှိနိုင်အဲ့နေရာမှာရှိနေတော့မင်းမဖမ်းသေးဘူးမရှိတဲ့အဲ့ຢာလူမရှိတော့တဲ့ခါကျလာဟိုနေ့မှာဆိုရင်ယူဂိုစလဗ်မှာမီလိုဆိုဗစ်တမရအဲ့တော့တမရကအဲ့ဒီစစ်ပွဲမှာတော့သူအမိတ်ပေးတာအပြုံနဲ့တတ်ခိုင်းတာရွာတွေလိုက်တတ်မြို့တိုင်းတတ်မီလီရှုပ်လိုက်မီလိုဆိုဗစ်အဲ့တော့မီလိုဆိုဗစ်ကသူတမရတန်းကုံနဲ့ကုံသွားအောင်အဲ့သူ့အချင်းမှာပန်းလေးကြီးလောင်းနေတာအပွားနေတော့ထပ်ဆိုဆင်းလာတယ်ဟယ်လီကော်တာနဲ့ဂုတ်ဆွဲခေါ်သွားမီလိုဆိုဗစ်ပါယူအမတရားဆွဲခံတယ်ဒီဟိတ်မှာတရားဆွဲခံတယ်အဲ့မှာအမှုတွေကသူတော့မိတ်နေသူအမိတ်ပေးတာဘယ်တော့မှဘလို့အမိတ်ပေးတာအဲ့တော့သူကညင်းတယ်မပေးပါဘူးညာကျုပ်ဘလို့မှကျုပ်မပေးဘူးအဲ့တော့ဘလို့ကလာတက်တယ်ခံလဲဆိုတော့အဲ့ဒီတော့ကသူအမိတ်ပေးတော့က
အဲ့ဒီမှာရှိနေတဲ့အမေရိကန်တန်ယုံကတန်အမတ်မိမကြီးအမျိုးသမီးအဲ့တန်အမတ်ကကက်ဆက်ကလေးတစ်လုံးနဲ့လာသူပြောတဲ့အမိန့်နေအားလုံးဖမ်းမိတာဟုတ်လားသူပြောတဲ့အမိန့်နေအားလုံးဟုတ်လားတန်ယုံကဖမ်းမိပြီအဲ့အမျိုးသမီးကအဲ့ဒီ UN မှာလာပြီးတော့အဲ့တန်ယုံအဲ့ဒုံလေးကိုဖွင့်ပြလိုက်တယ်ကက်ဆက်ကိုသူအမိန့်ပေးနေတာလေသူမသိဘူးကောဖမ်းလို့ရဆိုတော့သူမသိဘူးသူအဲ့ရမယ်သူမြေတိုက်ခဲနေသူကအမိန့်ပေးနေတာဟိုချာတာတခြားဟိုမှာပါနေရောအဲ့ဒါလုံခဲ့တဲ့အနှစ်40ရနော်အခုမော်ဒန်ခင်မဟုတ်ဘူးလုံခဲ့တဲ့နေယူဂိုစလာဗ်စစ်ပွဲအဲ့ဒါအဲ့မှာဖြစ်တာအဲ့အရာလေးပေါ့အဲ့ဒါဘယ်လိုလုတ်ခိုင်းတာဘယ်လိုလုတ်ခိုင်းတာအဲ့ဒါကွန်မန်ကွန်မရှင်နဲ့ကောင်းတဲ့ဒီအန်ကွန်မရှင်နဲ့ဝေါ်နားလေနော်နျူကလ িয়ার ဝေါ်အဲ့အရာဆော့လို့လို့မရဘူးဥပဒေကဥပဒေရှိတယ်မပန်တန်းတင်ပြီးတာဟိုကအတန်းနဲ့သွင်းပြီးတာမင်းတို့ပြောမင်းကို target ဆိုလို့ရှိရင်မင်း e-bout တာဆိုမှတ်တန်းတယ်ကောင်းတနေ့ပဲနဲ့ချင်း e-bout သွားမှတ်တန်းတယ်နဲ့အခွဲတယ်ပြီးနေအဲ့ဒါဒီဒါကဘာလုံးမှလှုပ်ရှားနေတဲ့ဟာတွေဆရာ download တို့ time magazine ကိုမတင်နေဘူးလို့ပြောတာတင်လိုက်လို့ရှိရင်နေရမယ့်ဟာတွေအကုန်လုံးကပါကုန်ဥမာဆိုရင်ရုရှားမှာဒီနှစ်ဂျုံဘလောက်ထွက်မယ်ဆိုတာကိုတခါတည်းသူကတွက်ပြီးသားဥမာကောင်းငင်နဲ့ဆက်တလိုက်နဲ့ရိုက်တယ်ဂျုံအနန္တနာမှာဗနစီပါတယ်အဲ့ဒါဗနေအကဆိုဘလောက်ထွက်မယ်ရုရှားလူကြီးကဗနေရောက်အဲ့ဒါဒီကောင်တွေဒီကောင်စားလောက်လားမလောက်လားအပြီးတော့ဒီဘက်ကဂျုံကအဲ့နှစ်ကရေကြီးကြီးပြီးတော့ပြက်ကောဟုတ်ကဲ့ဂျုံစည်းဘွက်ကိုဖျက်လိုက်တယ်အမေရိကန်ဂျုံစည်းတက်ကိုရုရှားကပြိုခွဲတာအဲဂျုံလေးတက်နှံကိုရိုက်ပြီးတော့တွက်ယူတာဒီနေ့ဘယ်လောက်ထွက်မလဲဆရာတပည့်တွေဟိုထဲမှာပင်ပေါင်းမြုပ်နာမှာပိုးရွာတယ်အဲသူတို့ရွာတွေဘာနဲ့စီးဝါရှာလဲဆိုတော့ဘိန်းနဲ့စီးဝါရှာအဲဆရာရောက်တော့စာပြဟောပြောရောက်တော့အဲ့ဘယ်လိုမလုံးနဲ့တော့လိုင်းပြောင်းတော့ပတ်စံလည်းစွန့်နေလေဒီပအိုးကလည်းတိရတိုင်းတော်မှဘိန်းဆိုင်ရတဲ့ပတ်စံနဲ့ခါပြန်ပြီးတော့သူတို့ကအဲ့မှာဖြုံတော့ဒီတက်တလုံးရမယ်ပတ်စံလို့သူတို့ထင်တယ်အဲ့ဆရာမဟုတ်ဘူးအဲ့လိုမလုပ်နဲ့ပတ်စံကိုမင်းတို့တစ်ဖြစ်နေမှာလန့်ကွနာမြုံနံမို့တစ်ခုလောက်တော့မြုံနံမို့တစ်ခုလောက်တော့အဲ့မြို့အဲ့လမ်းထိပ်မှာမြေတွေပဲဝယ်ထားဆရာမှာခဲ့အဲ့တော့အဲ့တော့ဆရာတပည့်ကနေပြီးတော့တစင်ပြောခိုင်းတာပြောတဲ့မြို့ရွာသားတွေဆိုဟိုပအိုးလို့ပြောတယ်အဲ့တို့တောင်ကြားထဲမှာစိုက်တာမသိပါဘူးတဲ့ဘူးမဘဟုတ်ကသူဘေးစိုက်တာတဲ့ဘဟုတ်တောင်ကြားထဲမှာစိုက်တာဘူးမသိဘူးတဲ့ဟိုပါဆက်တလိုက်နဲ့ရိုက်ထားတယ်ခင်ဗျာဟာဟုတ်ဘိန်းဘလောက်ထွက်မယ်တွက်ပြီးလားပင်ကောင်းမြွနေတာတွက်ပြီးပြီ UN ကအဲ့လိုပြောလိုက်တော့မှအဲ့ဒါလည်းသိနားမထောင်ပါဘူးအဲ့ဒါအခုတော့ပြဿနာတက်ပြီမဆက်ရဘူးဘာညာဖြစ်လိုက်ဘာလို့ဆိုဟုတ်ဖိအားပေးနေတယ်အဲ့လိုမျိုးတွေပေါ့နော်သူအကြောင်းကျတယ်အဲ့တော့ဒီမှာဝေါ်နဲ့ပတ်သက်လို့ကြုံတော့ပြောရင်းနဲ့ခြေဆက်ပြီးဖြစ်သွားတာကွာအများကြီးဖြစ်သွားတာအဲ့တော့ combination နဲ့ဝေါ်တိသွားပြီဆက်ပါဝင် phasing အဲ့တော့အစ်စ်တော့စွန်စားမှုတွေနဲ့ရင်ဆိုင်ရတဲ့အခါမှာဝင်လေအဲ့တော့ဝင် you are phasing ပေါ့ကွာအဲ့တော့ you are ဖြုတ်ထားတယ်ကွာthe sense ma they tell them sir they tell them sir through koran byo de that global ko their object they only have an average chance of success a lo through ma ba shi le so lo ma the shi ma they are facing bo ma no a lo they only have an chance of success aw myin nai ne a khwin yi shi ba de da mya block aw myin nai le so lo average tan phyan mya ဖြမ်းများတော့ပဲရှိတယ်အများကြီးအထူးမရဘူးမင်းတို့နည်းနည်းပဲရှိတော့ပြောတာကွာအောင်မြင်နိုင်တဲ့အခွင့်အရေးကနည်းနည်းပဲရှိတယ်တဘောဝါလာခင်နော်အဲ့ဒါအဲ့လိုဖြစ်တယ်တဲ့ The only have in average ဆိုတာဖြမ်းများဖြစ်တော့ average အဲ့တော့ average ကဒီမှာ adjective average သူ့ဘက်ကလည်း average ပဲကျောင်းသားဒီနေ့ကျောင်းသား150လာတယ်နောက်တစ်နေ့ကျောင်းသား155ရောက်နောက်တစ်နေ့180လာတယ်အဲ့တော့တပတ်တွင်းမှာကျောင်းသားဘယ်လောက်လာလဲအဲ့တနေ့လာတဲ့ကျောင်းသားတွေအားလုံးပေါင်းပြီးတော့
တပတ်နဲ့စားလိုက်ဒါဆိုရင်တပတ်ကိုပြန်မြဘလောက်လဲအဲ့တော့ average in လို့ပြောလဲပြန်မြတော့တဘောပေါ်လာပြီနော်ကြောင်းမတင်ခဲ့ရလား average နားလည်အဲ့တော့ average ဆိုတဲ့အတွက် maximum လည်းမဟုတ်ဘူး minimum လည်းမဟုတ်ဘူးဟုတ်တယ်မလားခင်နော်အဲ့ဒါအဲ့ဒါ average chance of success ဒါပဲရှိတယ်တာမှန်ပဲ100များတယ်ကြလောက်နေလား